ဖန်ကောက်ကနေကချနာဘူရီကိုတညအိတ်လေးထွက်လာတာရရောက်ချင်းစားလိုက်ရေစောလိုက် river ကွိုင်ပဲလျှောက်သွားလိုက်နဲ့နောက်ဆုံးဒူးရင်းအောင်ရှာစားခဲ့သေးရဲ့ငေါကနေရောက်ချင်းဗိုက်စာနေရနဲ့နေလေစာကိုလိုကယ်ဆိုင်လေးမှာဝင်စားဖြစ်တယ်ဒါရီအကုန်လုံးပေါင်းမှလူ9ယောက်ကိုပတ်800ပဲဆိုတော့ဆိုင်လေးကို comment မှာလိမ့်လိမ့်ထည့်ပေးထားမယ်နော်ပြီးတော့ဟိုတယ်ရောက်တော့ check in လုပ်ပြီးတော့နားလိုက်တယ်ဒီဟိုတယ်အကြောင်းကိုအရင်ဗီဒီယိုမှာအသေးစိတ်ပြထားပေးတာဆိုတော့ဒီတစ်ခါဒီဘက်က view နဲ့ file လေးတွေကိုပဲထားပေးမယ်နော်ထောင်စီးဖို့သွားမျိုးဒီမှာဆိုရဒီ resort ရဲ့ water floating တိုင်းရလေညနေ4နာရီတစ်ချိန်ပဲရှိရ view လေးတွေကတော်တော်မိုက်ပြီးတော့လေ agent နေရောပဲပြီးတော့ phone party လေးလည်းရှိတာဆိုတော့ရောက်တုံးရောက်ခိုက်ဆိုပြီးတော့ဝင်ဆော့လိုက်သေးရဲ့နောက်ဘက်ကတော့ hotel ရဲ့ restaurant မှာပဲ dinner လေးစားပြီးတော့ unplugged လေးလည်းနားထောင်ရင်းနဲ့အေးအေးဆေးဆေးပဲချေလုပ်ဖြစ်တယ်။နေ့မနက်ကတော့မနက်စာစားပြီးဟိုတယ်ကနေရထားလမ်းပေါ်ကိုတက်ကြည့်လို့ရတာဆိုတော့နှင်းတို့တော့ railway ပေါ်မှာကြောက်ကြောက်နဲ့ပဲထိုင်ကြည့်ခဲ့သေးရဲ့။ resort ကနေလေရထားလေးဖြစ်လာတာကိုစောင့်ကြည့်လို့ရတာဆိုတော့ view လေးကိုလည်းတက်ဖန်းခဲ့သေးရဲ့။ပြီးတော့ကချနာဘူရီရဲ့နာမည်ကြီး river ကွိုင် railway ဘက်ကိုလည်းတွားဖြစ်တယ်။ဒီနေရာကလေနာမည်ကြီးရဲ့ movie ကြောင့်လေ tourist တွေအများကြီးလာကြတာဆိုတော့တော်တော်လေးကိုစီရဲ့။အပြန်ကလေးကချနာဘူရီရဲ့ဒူရင်းသီးလည်းစားခဲ့သေးရဲ့။နင်းတို့ကတော့ဒီကဒူရင်းကဘန်ကောက်ထက်ဈေးလဲပိုတက်တာစားလို့လဲပိုကောင်းလို့အဝကြိတ်ခဲ့ပြီအားလုံးပဲတတား